မင်္ဂလာပါအားလုံးကဲဒီနေ့ညရဲ့ထူးခြားတဲ့သတင်းနဲ့ဒီကျွန်တော်တို့ဒါဆက်ပြီးတော့မှဒါကျွန်တော်တို့စပီအောင်ဆက်လို့နော်အဲ့တော့ဒီနေ့ညမှာကျွန်တော်တို့ကြားသိရတဲ့သတင်းတစ်ခုကတော့ဒါကျွန်တော်တို့ဟိုတရက်ကလည်းကျွန်တော်တို့ဒါကြားတဲ့အတိုင်းပဲအခုဆိုလို့ရှင်ဒီတူရကီတရားရုံးမှာဒီတရားမဟုတ်ရင်ညမှာအကြမ်းမဲ့စစ်ကောင်စီအဖွဲ့ကဒါတရားဆွဲဆိုမှုအတွက်ကိုဒါစတော့မယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှဖြစ်ပါတယ်နော်အဲ့တော့ဒီလိုမျိုးတူရကီနဲ့ပတ်သက်ပြီးတရားရုံးမှာပေါ့နော်အကြမ်းမဲ့စစ်ကောင်စီကိုတရားဆွဲမဲ့ဆိုတဲ့အခါကျတော့ဟိုဘက်ကမြောက်မြန်မာရပ်ကွက်ကကောင်တွေကဘယ်လိုမျိုးအတန်ထွက်နိုင်တယ်လဲဆိုလို့ရှိရင်ညီတို့ကအနောက်နိုင်ငံကိုအားကိုးတာကွယ်ညီတို့ကဘာဖြစ်တယ်ညာဖြစ်တယ်ညီတို့ကဘာဖြစ်တယ်ညာဖြစ်တယ်ညီတို့ကဒီလိုမျိုးတွေအားကိုးတယ်ဆိုတဲ့ပုံစံမျိုးတို့ကပြောနိုင်ပြောတတ်တယ်ဒါတို့ရဲ့အပိုင်းပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုအားလုံးကရွေးချယ်ထားတဲ့အစိုးရသည်အပြည်ပြည်ဆိုင်ရာအစိုးရဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံမှာအပြည်ပြည်ဆိုင်ရာဥပဒေပဲရှိတော့တယ်နော်ဒါကြောင့်အပြည်ပြည်ဆိုင်ရာဥပဒေကမြန်မာနိုင်ငံမှာလွှမ်းမိုးလာလဲဆိုလို့ရှိရင်အပြည်ပြည်ဆိုင်ရာနဲ့ကျွန်တော်တို့ပြည်သူပြည်သားအလုံးကတန်တမာခင်နန်းချောင်းအစ်စ်ကိုဖောက်လို့ထားတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ຫນွေဦးတော်လှန်ရေးရဲ့အခြေအနေတွေကိုကျွန်တော်တို့ပြန်ပြောပြမယ်ဆိုလို့ရှိရင်ຫນွေဦးတော်လှန်ရေးကရိုးရိုးတာမန်နဲ့ကျွန်တော်တို့သွားနေတဲ့နန်းချောင်းမျိုးမဟုတ်ပဲနဲ့တစ်ဖက်ကတော့ຫນွေဦးတော်လှန်ရေးအကြမ်းဖက်စစ်ကောင်စီကိုမြေပြင်မှာကျွန်တော်တို့တိုင်းသူတိုင်းသားတွေကိုအလုံးနောက်မြန်မာအလုံးကပါဝင်ပြီးတော့မှဒီအကြမ်းမဲ့စစ်ကောင်စီကိုတွန်းလှန်နေတဲ့အပြင်တစ်ဖက်ကကျတော့နိုင်ငံတကာဆက်ဆံရေးနဲ့နိုင်ငံတကာနဲ့ပူးပေါင်းတဲ့လမ်းကြောင်းတွေကိုတည်ဆောက်သွားတဲ့လမ်းစဉ်တွေဖြစ်ပါတယ်။နောက်အဲ့တော့ဒီနှွေဦးတွန်းလှန်လမ်းကြောင်းတွေကိုကျွန်တော်တို့ကကြည့်လိုက်တဲ့အခါမှာအကြမ်းမဲ့စစ်ကောင်စီဘက်ကလှုပ်ရှားမှုတွေနဲ့ပြည်သူလူထုဘက်ကလှုပ်ရှားမှုတွေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ပြည်သူလူထုကကပ္အင်အားကြီးတဲ့အဆင့်ကိုကျွန်တော်တို့ကရောက်သွားတာကိုတွေ့ရပါတယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကတော့သူတို့တွေကသူတို့ရဲ့ဒီလက်ွက်တွေသူတို့ရဲ့ထောင်ချောက်တွေနဲ့သူတို့ကလည်းသူတို့ပြန်ပိတ်မိနေပြီးတော့မှပြည်သူလူထုကတော့အားလုံးကိုဖောက်ထွက်သွားတာတွေ့ရပါတယ်။အဲ့တော့ဒီနေ့မှဆိုလို့ရှိရင်ဒါကျွန်တော်တို့အင်မတန်ကိုအားအောင်ဖို့ကောင်းတဲ့အရာသတင်းတစ်ခုကတော့အရင်တော့ကလည်းကျင်ကြပါနော်။ဟုတ်တရက်နှစ်ရက်လောက်ကတော့ကျင်ကြပါ။ဒါပေမဲ့အခုကတော့ဒါဟိုပို့ပြီးတော့မှဒီမှာတူရကီတရားရုံးမှာဒီအကြမ်းမဲ့စစ်ကောင်စီကိုဒါတရားဆွဲဖို့အတွက်ပေါ့နော်။ဒါဒီကိစ္စကိုအခုဒါကျွန်တော်တို့ပြည်သူလူထုအားလုံးကစူးစမ်းနေပြီဆိုတဲ့အကြောင်းကိုဒါပြည်သူဒီလမ်းကိုကြည့်နေတဲ့ပြည်သူလူထုအားလုံးကိုသတင်းကောင်းပါပါတယ်။အဲ့တော့ပြည်သူလူထုကဘာကြောင့်မလို့တူရကီလိုမျိုးနိုင်ငံမှာဒီအကြမ်းမဲ့စစ်ကောင်စီကိုတရားဆွဲဖို့အတွက်လှုပ်ဆောင်နိုင်နေရတာလဲ။အဲ့ဒီလမ်းကြောင်းကိုဘာဖြစ်လို့လှုပ်နိုင်နေရတယ်လဲဆိုလို့ရှိရင်ပြည်သူလူထုရွေးချယ်ခန့်ခတ်ထားတဲ့အစိုးရကအပြည်ပြည်ဆိုင်ရာအစိုးရဖြစ်တဲ့အတွက်ကြောင့်အပြည်ပြည်ဆိုင်ရာနဲ့ဆက်သွယ်တဲ့အပိုင်းဒီမှာလဲလမ်းကြောင်းကဖျောက်နေမှာဖြစ်ပါတယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီကသူကနိုင်ငံကိုအုပ်ချုပ်ဖို့မစဉ်းစားပါနဲ့ဒီအကြမ်းမဲ့စစ်ကောင်စီအတိုင်းအဝိုင်းနေဒီမြန်မာနိုင်ငံကိုလောဟာကိုမအုပ်ချုပ်နိုင်ပါနော်အုပ်ချုပ်လို့လည်းမရပါသူတို့တွေဒီသူတို့ပြစ်မှုကျွလွန်ထားတဲ့ပေါ့နော်ဒီအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့မှအရေးယူမှုတွေကိုသူတို့တွေဒီဖြေရှင်းရအောင်မှဖြစ်ပါတယ်နော်အဲ့တော့တရားမဝင်အကြမ်းမဲ့စစ်ကောင်စီကတော့သူကျွန်တော်တို့ဒါကဘာအတိမပြုထားပြီးတာတရားမဝင်အကြမ်းမဲ့စစ်ကောင်စီကရာဇဝမှုမြောက်နေတယ်ဆိုတာကိုတကဘာလုံးကလည်းသိပါတယ်နော်အဲ့တော့မြန်မာပြည်သူပြည်သားရာလည်းသိပါတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးကရာဇဝတ်မှုမြောက်တယ်ရာဇဝတ်မှုမြောက်တယ်ပြီးလို့ရှိရင်တူရကီနိုင်ငံမှာနော်အဲ့တော့အစိုးရရှိနေရောမှာပေါ့နော်အမှုတင်မယ်ဆိုပြီးတော့မှမြန်မာနိုင်ငံတာဝန်ခံမှုစီမံချက်အထိပ္ပယ်ရတဲ့မြန်မာ accountability project MAP ပေါ့နော် MAP အဖွဲ့ကနေတော့မှတရားဝင်သတင်းညင်ညာချက်တစ်ခုကိုဒါကျွန်တော်ထုတ်ပြန်ထားပါတယ်ကဲ2020နှစ်တစ်ခုနှစ်ကိုကျွန်တော်တို့ဒါပြန်ကြည့်လိုက်ရအောင်2020နှစ်တစ်ခုနှစ် Fine Line ကလေးကကျွန်တော်တို့ရဲ့မြန်မာနိုင်ငံအတွင်းမှာခင်ဗျာဒါအကြမ်းမဲ့စစ်ကောင်စီကတောင်းလျှောက်ဆိုလို့ရာဇဝတ်မှုတွေကိုသူတို့ကျူးလွန်ခဲ့ပါတယ်အဲ့ဒီကျူးလွန်ခဲ့တဲ့မှတ်တမ်းတွေဟာဆိုလို့ရှိရင်ဒါကျွန်တော်တို့ကမ္ဘာမှာ safe ရှိပါတယ်နော်အဲ့ဒီအကြမ်းမဲ့စစ်ကောင်စီကျူးလွန်တဲ့ရာဇဝတ်မှုတွေကိုနိုင်ငံပြင်ပတရားရုံးမှာတင်တဲ့ပြည်သူလူထုရဲ့ပထမဦးဆုံးကမ္ဘာအဆင့်တရားစီရင်ပွဲကြီးကိုကျွန်တော်တို့ဒါတွေ့ရမှာဖြစ်ပါတယ်အကြမ်းမဲ့စစ်ကောင်စီကိုဗာလဲပြည်ရင်းမှာတရားမစင်တော့ဘာဖြစ်လို့ပြည်ရင်းမှာတရားမစင်လဲဆိုလို့ရှိရင်ပြည်ရင်းမှာအကြမ်းမဲ့စစ်ကောင်စီကသူ့ရဲ့ဥပဒေနဲ့သူ့တို့ရဲ့ချင်းကလေးကြတဲ့အကွက်တင်နဲ့ပဲလုတ်တဲ့အခါကြတော့ပြည်ရင်းမှာကျွန်တော်တို့ဒါတရားသွားစင်လို့များအဲ့တော့မြန်မာနိုင်ငံမှာနှွေဦးတော်လန်ရဲ့ရလက်ကောင်တစ်ခုကပါလဲဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်ကောင်စီကိုကမ္ဘာအဆင့်အနေနဲ့နော်မြန်မာနိုင်ငံရဲ့ပြည်ပမှာကမ္ဘာလုံးတိအောင်ကိုနော်နိုင်ငံပြည်ပတရားရုံးမှာပထမဦးဆုံးအမှုစင်မဲ့တရားစင်မဲ့ပွဲဖြစ်ပါတယ်အဲ့တော့ MAP အဖွဲ့ညွှန်ကြားရေးမှူးကလည်းဒီအကြောင်းနဲ့ပတ်သက်ပြီးတော့မှပြောပြထားတာကိုတွေ့ရပါတယ်အဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီရဲ့ရာဇဝတ်မှုမြန်မာနိုင်ငံပေါ်မှာကျူးလွန်တဲ့အရာတွေနဲ့ပတ်သက်ပြီးတော့မှ GGI စစ်ကြောရေးစခန်းမှာကြုံခဲ့ရတဲ့နဲ့ပတ်သက်ပြီးနှိမ့်ဆက်ညှဉ်းပန်းမှုတွေနဲ့လည်းဆက်ဆက်နေတယ်လို့လည်းဒါကျွန်တော်တို့ဒါသိရပါတယ်
အဲ့တော့အချမ်းမစစ်ကောင်စီနှိပ်စက်မှုတွေနဲ့ပတ်သက်ပြီးတော့မှဒီနာမည်တွေအားလုံးတော်တော်များများကိုเนาะအဲ့တော့ MAB အဖွဲ့ကတရားရုံးကိုပြေးပို့มาဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်။အဲ့တော့ဒီပွဲရအင်မတန်လှတယ်ပေါ့เนาะဒီအချမ်းမစစ်ကောင်စီကျွလုံထားတဲ့လူတွေရဲ့မှတ်တမ်းတွေနောက်တပ်သေးတွေ file တွေအကောလုံးကတောက်ချောက်သွားမယ်။အဲ့တော့ဒီမှာဒီအကြောင်းတရားကိုပြောတဲ့အခါမှာကျွန်တော်တို့မြန်မာပြည်သူလူထုကနှွေးဦးတော်လိုင်းမှာအင်မတန်ကိုကျွန်တော်တို့ဒါအောင်မြင်လာပါအောင်မြင်တဲ့အပိုင်းကိုကျွန်တော်ဒါတွေ့ရရနော်ဒါဘာဖြစ်ဆိုဒီအချမ်းပတ်စစ်ကောင်စီကိုကမ္ဘာအဆင့်အနေနဲ့နိုင်ငံရဲ့ပြင်ပမှာရှိနေတဲ့ကမ္ဘာအဆင့်နိုင်ငံတရားရုံးတွေမှာတွားပြီးတရားစွဲတဲ့အဆင့်ကိုကျွန်တော်ဒါထုတ်ဖတ်ပြီးမှလှုပ်ဆောင်နိုင်တယ်ဆိုကြတော့မြန်မာပြည်သူလူထုရဲ့လူဦးတော်လိုင်းမှာစူးစမ်းမှုရလကအဲ့လောက်ဒီအရှင်းအဟုန်မြင့်ပြီးအောင်မြင်တယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးဒါကိုကျွန်တော်အားလုံးကိုသတင်းကောင်းပါလိုက်ပါတယ်နော်အဲ့တော့အကြမ်းမစစ်ကောင်စီတွေသူတို့ကျူးလွန်တဲ့အမှုတွေနဲ့ပတ်သက်ပြီးသူတို့ညှဉ်းပန်းနှိပ်စက်သူနာမည်တွေအားလုံးကိုတရားရုံးမှာသူတို့ဒါပြစ်ပုတ်မယ်သူတို့နိုင်ငံတကာရဲတပ်ဖွဲ့ကသူတို့ကိုဖမ်းဖို့လည်းတောင်းဆိုထားပါတယ်။အဲ့တော့အဲ့လိုမျိုးဟာကပြီးသွားပြီပြည်သူလူထုကဒီလမ်းကြောင်းအင်မတန်အရေးကြီးရနော်။ဒီကိစ္စကလောဘကိုတရားစွဲဆိုမှုကသွားပြီဆိုလို့ရှိရင်အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ကောင်တွေအားလုံးကနိုင်ငံပြင်ပကိုလည်းထွက်လို့မရတော့ဘူး။သူတို့ကိုဖမ်းလို့ရတဲ့နည်းတွေနဲ့နိုင်ငံတကာရဲတပ်ဖွဲ့ကသူတို့ကိုဖမ်းမှာဖြစ်ပါတယ်။နော်နိုင်ငံတကာရဲ့ဘက်ပြအဲ့တော့အချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လူတွေမှတ်တမ်းမြန်မာနိုင်ငံရဲ့ပြင်ပနိုင်ငံမှာနေလို့မရတဲ့အဆင့်မျိုးတွေကိုရောက်သွားနိုင်မယ်အဲ့တော့ထိုင်းနိုင်ငံလာလို့ရှိရင်ထိုင်းနိုင်ငံဖမ်းလိမ့်မယ်နော်အဲ့တော့ကြိုက်တဲ့နိုင်ငံသွားနိုင်ငံတကာမှာရှိနေတဲ့အင်တာပိုလ်ရဲတပ်ဖွဲ့တွေအားလုံးကဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှတောင်းစစ်ဒီအချမ်းမစစ်ကောင်စီရဲ့လူတွေနဲ့ပတ်သက်ပြီးတော့မှတောင်းစစ်အကုန်လုံးလိုက်ပြီးတော့မှအကုန်လုံးဖမ်းချုပ်မဲ့ပွဲဖြစ်ပါတယ်နော်အဲ့တော့တာဝန်ရှိတဲ့သူတွေကတော့ဒီအချမ်းမစစ်ကောင်စီမင်းအောင်လှိုင်အပါဝင်တရားမဝင်အာဏာသိမ်းထားတဲ့တရားဝင်အကြမ်းမစစ်ကောင်စီအဖွဲ့ဝင်တွေဖြစ်တယ်လို့ထုတ်ပြန်ကြမှာလေဖော်ပြထားပါရဲ့။နောက်အကြမ်းမစစ်ကောင်စီကတော့မြန်မာနိုင်ငံမှာအာဏာသိမ်းပြီးအာဏာမတရားသိမ်းတဲ့အချိန်ကနေစပြီးတော့မှကျွန်တော်တို့အင်မတန်ကိုဝမ်းနဲ့ပွေရကောင်းတဲ့ကလေးနော်ကလေးငယ်လေး26ယောက်အပါဝင်နောက်ပြီးတော့မှလူပေါင်း325ယောက်ကိုတေစေတဲ့အထိကိုညှဉ်းပန်းနှိပ်စက်ခဲ့ပါတယ်ဆိုတော့မှအဲ့ဒီယောက်နဲ့ပတ်သက်တဲ့မှတ်တမ်းကိုကျွန်တော်တို့ဒါကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှာရှိပါတယ်။လူ့အခွင့်အရေးကုလသမဂ္ဂလူ့အခွင့်အရေးကောင်စီကလည်းအဲ့ဒီအကြောင်းတရားနဲ့ပတ်သက်တော့မှထုတ်ပြန်ထားပါသေးတယ်ဒီနှစ်အကုန်ပါပဲပေါ့နော်ဒါကျွန်တော်တို့ဒီပြင်တင်တဲ့အာရှအရှိဒေတာတွေမှာလည်းဒါအမှုတင်မှုအတွက်ထက်ရှိသေးပါတယ်အာရှနဲ့အာရှအရှိဒေတာတွေမှာလည်းအမှုတင်မယ်ဆိုတော့အကြမ်းမစစ်ကောင်စီကိုနိုင်ငံတကာရုံးတွေနိုင်ငံတကာရုံးတွေမှာအမှုတွေတောက်လျှောက်တင်သွားမှာဖြစ်ပါတယ်အဲ့လိုမျိုးတင်သွားရင်လည်းအကွက်ကဘာဖြစ်သွားမလဲတကဘာလုံးမှရှိနေတဲ့နိုင်ငံတွေမှာရှိနေတဲ့တရားရုံးတွေနေရာတွေမှာဒီအကြမ်းမစစ်ကောင်စီကိုတရားစွဲရပွဲကြီးပြည်သူလူထုရဲ့အောင်ပွဲကြီးအဲ့လောက်တိလာမှာဖြစ်ပါတယ်နောက်မှာဩစတြေးလျနိုင်ငံမှာလည်းဒါယူကရိန်းအာဖဂန်နဲ့မြန်မာဒုက္ခသည်အရေးလှုပ်ရှားနေကြတဲ့လူတွေကလည်းလွတ်တော်နဲ့လူဝင်မှုကြီးကြပ်ဝင်ကြီးတို့ကတွေ့ဆုံပြီးတော့မှလူသားချင်းစာနာထောက်ထားမှုအကူအညီပို့မှု PNA ကိစ္စတွေကိုတင်ပြခဲ့ပါတယ်။အဲ့ဒီတွေ့ဆုံမှာလည်းဩစတြေးလျနိုင်ငံဆိုင်ရာ NGO ကိုယ်စားလှယ်ဒေါက်တာသုံးအောင်ရွှေလည်းပါဝင်နေလို့ဒါကျွန်တော်တို့သိရပါတယ်။အဲ့တော့ဒီအရာကတော့ဒါကျွန်တော်တို့ပြည်သူလူထုရဲ့ကြီးမားသောအောင်မြင်မှုတဲကတစ်ခုဖြစ်ပါတယ်နော်။ဒါသည်အင်မတန်ကိုအောင်မြင်မှုပဲ။ဘာပြောလဲဆိုတော့မြန်မာပြည်သူလူထုတွေလုံနိုင်ခဲ့ပြီပေါ့နော်လုံနိုင်ခဲ့ပြီလုံနိုင်နေတယ်လုံနိုင်နေတယ်เนาะကျွန်တော်တို့ပြည်သူလူထုကပါလေလုံနိုင်နေတယ်ကျွန်တော်တို့ပြည်သူလူထုကစွမ်းဆောင်ရည်ပြည့်ဝလာတယ်ပေါ့နော်လုံနိုင်နေတယ်ဒီအကြမ်းစစ်ကောင်စီကိုပြန်ပြီးတင်ရားဆင်နိုင်နေတယ်အဲ့ဒီတင်ရားဆင်နိုင်တာကလည်းကဘာအဆင့်တရားဆင်နိုင်တဲ့အဆင့်တီကိုကျွန်တော်တို့ပြည်သူလူထုတွေကစွမ်းဆောင်နိုင်နေတယ်ဆိုတဲ့အချက်လက်ကိုဒီနေ့ဆိုလို့ရှိရင်မြဝါတက်တင်နဲ့ကျွန်တော်တို့ဒါတွေ့မြင်လာရပြီဖြစ်ပါတယ်เนาะအဲ့တော့ຫນွေဦးတော်လိုင်းရအချင်းအဟုတ်မြင့်လက်အောင်မြင်ပါတယ်ခင်ဗျာဟုတ်ပြီလားအဲ့တော့ဒီနေ့ကျွန်တော်တို့ပါတော့မနေ့ညကတည်းကကျွန်တော်တို့ဒါကျွန်တော်တို့ပြောခဲ့တယ်ဒီအကြမ်းမစစ်ကောင်စီတွေနဲ့ပတ်သက်တဲ့လူတွေဟာဆိုလို့ရှိရင်တော့ဝေါ်လီမှာကျွန်တော်တို့ဒါတို့တွေဒီပတ်ပတ်ဆက်ဆက်ရရဆက်ဆက်နဲ့တို့တေကြတယ်ကြဆုံးကြတယ်ဆိုတဲ့အကြောင်းကျွန်တော်မနေ့ညတော့ကလည်းပြောတယ်ပြီးလို့ရှိရင်မနေ့တော့ကလည်းကျွန်တော်ထပ်ပြောခဲ့တယ်အခုစိတ်မှာဆိုလို့ရှိရင်တော့နောက်ဆုံးသိရတဲ့ဝေါ်လီတိုက်ပွဲနဲ့ပတ်သက်ပြီးအကြမ်းမစစ်ကောင်စီတွေဘက်ကနေတော့မှ60နဲ့တူလောက်တိကိုတေဆုံးနေဆိုတဲ့သတင်းတွေကိုကျွန်တော်တွေ့ရပါတယ်ပြီးတော့အဲ့ဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီလက်နက်တွေအသုံးဆောင်ပစ္စည်းတွေအားလုံးနေမြေရှင်းလင်းလှုပ်ဆောင်ရင်းနဲ့အများကြီးကျွန်တော်တို့ပြည်သူလူထုဘက်ကနေပြီးတော့မှတိမ့်ပိုက်နိုင်တယ်လို့ဒါကျွန်တော်တို့သိရပါတယ်။အဲ့တော့ဒီအချိန်မှာကျွန်တော်တို့ကချင်ပဲတိုက်တိုက်၊ကယားပဲတိုက်တိုက်၊ဘသူပဲတိုက်တိုက်ပြည်သူလူထုအောင်ပွဲအတွက်ပဲဖြစ်တယ်နော်။အဲ့တော့ပြည်သူအကျိုးအတွက်ပဲဖြစ်တယ်။အဲ့တော့ကျွန်တော်တို့ကနောက်ရှေ့လျှောက်ဆိုလို့ချင်းကျွန်တော်တို့စကားပြောဆိုတဲ့အခါမှာပေါ့နော်ပြည်သူအောင်ပွဲပြည်သူလုံနိုင်တယ်ဆိုတဲ့အကြောင်းအရာတွေကိုပဲကျွန်တော်ပြောသွားမှာဖြစ်ပါတယ်เนาะအဲ့တော့ပြည်သူလို့ပြောလိုက်လို့ရှိရင်အလားကချင်ကရားကရင်ချင်းဗမာမော်ဒကရှန်အကုန်ပါပြီးသားเนาะအဲ့တော့စကလုံးအတုံးနှုံးလေးတွေကစအဲ့လိုဖြစ်သွားပြီเนาะအဲ့တော့ပြည်သူလူထုကနေပြီးတော့မှဒီဝေါ်လီတိုက်ပွဲမှာအကြမ်းစစ်ကောင်စီဘက်ကလာတဲ့အကြမ်းစစ်ကောင်စီဘက်ကကောင်တွေကိုเนาะ60နဲ့တူတစ်ခါနဲ့
ဒါရှင်းထုတ်နိုင်ခဲ့တယ်ပြီးတော့ရှင်းလက်နက်ပစ္စည်းတွေတော်တော်များများရရှိပါတယ်တရင်အသေးစိတ်ကို speed up ဆက်လုပ်ပေးပါမယ်ကရင်ပြည်နယ်မြောက်ပြည်နယ်မြို့နယ်ဝေါ်လီတိုက်ပွဲမှာအကြမ်းမဆစ်ကောင်စီတွေဘက်ကနေပြန်60နဲ့တူတော်မှာဒါတိတ်ဆုံးခဲ့ပါတယ်လက်လက်နဲ့စစ်သုံးပစ္စည်းတွေရရှိပါတယ်နော်နေမြင့်ရှင်းလင်းလှုပ်ဆောင်တဲ့အဖွဲ့ကနေပြန်မှာတရင်တရားဝင်ထုတ်ပြန်ထားတာကိုဒါတွေ့ရပါတယ်ခင်ဗျာမြန်မြို့နယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နောက်ဆုံးသိရတဲ့သတင်းတစ်ခုကတော့မြန်မြို့နယ်မှာဒီဘဟင်းရဲစခန်းကိုဝင်တိုက်တဲ့အခါမှာအကြမ်းဆစ်ကောင်စီတပ်ဖွဲ့ဝင်ကိုဦးတိတ်ဆုံးသွားတယ်လို့သိရတဲ့အပြင်လေချောင်းပြက်ခတ်မှုလုပ်တဲ့အတွက်ကြောင့် PDF တွေလည်းဒါပြန်လည်ပြုံးမှနောက်ဆုံးစုခွန်ခဲ့ရတယ်ဆိုတဲ့သတင်းကိုကျွန်တော်သိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒါဒီဆက်ပြီးတော့မှအသေးစိတ်ကို speed up လုပ်ပေးပါမယ်မကွေးတိုင်းမြိုင်မြို့နယ်ဘရင်ကျွာမှာရှိနေတဲ့ရေကင်စကန်တစ်ခုကို PDF တွေကယနေ့ဝင်ရောက်ပြီးတော့မှတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်အကြမ်းမဆစ်ကောင်စီတပ်ဖွဲ့ဝင်တွေကိုးဦးကတေဆုံးခဲ့ရပါတယ်ခင်ဗျာနောက်ပြီးတော့မှအကြမ်းမဆစ်ကောင်စီစစ်တပ်ကလေချောင်းပြက်ခတ်မှုတွေပြုလုပ်တဲ့အတွက်ကြောင့် PDF တွေကပြန်လည်ပြုံးမှစုခွန်နိုင်နိုင်ခဲ့တယ်လို့ဒါကျွန်တော်သိရပါတယ်နော်မြောက်ရီနဲ့တိဘောတိုကျူရအနီးမှာယနေ့မှာတိုက်ပွဲတွေရဆိုလို့ရှိရင်တော့ဆက်လက်ပြီးတော့မှဖြစ်ပွားခဲ့ပါတယ်ခင်ဗျာအဲ့လိုဖြစ်ပွားခဲ့တဲ့အခါမှာအကြမ်းမဆစ်ကောင်စီဘက်က73ဦးထက်မနည်းထပ်ပြီးတော့မှတေဆုံးပါတယ်လို့ဒါကျွန်တော်တို့သိရပါတယ်အကြမ်းမဆစ်ကောင်စီဘက်ကတိုင်ချက်ကားတွေအမြောက်ကားတွေသူတို့တွေဘက်ကအင်မတန်ကိုအလုံးအရင်တုံးပြီးတော့မှအုံပြုပြီးတော့မှထိုးစစ်ဆင်တိုက်ခိုက်လာတာကိုလည်းဒါကျွန်တော်တို့ဒီနေ့တွေ့ရပါတယ်ဒီတဲ့နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အသေးစိတ် speed up လုပ်ပေးပါမယ်ကင်ပြင်းနဲ့မြောက်ရီမျိုးနဲ့မြောက်ရီဝော်လီလမ်းမပေါ်မှာတိဘောဘူကျွာအနီးမှာအကြမ်းမဆစ်ကောင်စီဘက်ကစစ်ကြောင်းထိုးလာတဲ့အကြမ်းမဆစ်ကောင်စီတပ်ဖွဲ့ဝင် KNLA ဘူဝတပ်ဖွဲ့တွေကြမှာယနေ့မလ28ရက်မိုးလယ်ပိုင်းမှာတိုက်ပွဲတွေဆလို့ရှိရင်တော့အင်မတန်ပြင်းထန်ခဲ့ပါတယ်။တိုက်ပွဲနဲ့ပတ်သက်ပြီးတော့မှရာဇတ် reset ကိုဒီနေ့ကျွန်တော်တို့ကြည့်ကြည့်လိုက်တဲ့အခါမှာအကြမ်းမဆစ်ကောင်စီဘက်ကနေပြီးတော့မှ73ဦးတိတ်ဆုံးပြီးတော့မှ KNLA ဘူဝတပ်ဖွဲ့ဘက်ကမွေရောက်စစ်ကြောင်းကနေပြီးတော့မှတရားဝင်တင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်ခင်ဗျာ။လက်ဘရောင်းတောင်ဒေတာမှာကတော့ဒါအကြမ်းဆင်အာလာရှင်စန့်ကြီးခြိတဲ့ဆန္ဒပြမှုတပိတ်ဒီယနေ့ဆက်လက်ပြီးတော့မှအရှိန်အဟုန်မြင့်အောင်မြင်ခဲ့တယ်လို့ဒဝေဒေတာမှာအကြမ်းဆင်အာလာရှင်စန့်ကြီးရေကိုကြောင်းသားလူငယ်တွေကစက်တိုက်စက်တိုက်ဆိုသလိုဒီနေ့ဒီချိန်ဒီတရမှာကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲနောက်ဆုတ်ပဲနေပေါ့နော်ကြောင်းသားလူငယ်တွေလက်မထွက်ပြီးဆန္ဒပြပါတယ်ခင်ဗျာဒီကြီးတို့ကမှရှိနေတဲ့ဆရာတော်ကြီးကဘုရားတော်ကလည်းเนาะဒီနေ့ညပိုင်းအခြေတီကိုဆန္ဒပြမှုတပိတ်တွေကိုဆက်လက်ပြုလုပ်ပါတယ်ဒီအချိန်မှာပလဲမြို့နယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သတင်းထူးတွေကိုဆက်လက်ပြီးစပြောက်လုပ်ပေးပါမယ်ကဲပလဲမြို့နယ်မှာဆိုလို့ရှိရင်တော့အကြမ်းမဆစ်ကောင်စီပြူစော်တီပူပေါင်းဖွဲ့ကိုကျွန်တော်တို့မြင်မတော်ဝင်တကတက်မတော်က၃ချိန်နဲ့၃ချိန်တိုက်ခိုက်ပြီးတော့မှဘင်းလွှတ်လိုက်ပါတယ်နောက်ပြီးတော့မှအကြမ်းမဆစ်ကောင်စီဘက်ကကိုဦးတေပါတယ်ခင်ဗျာအကြမ်းမဆစ်ကောင်စီဘက်ကအခုဆိုလို့ရှိရင်တေတဲ့သူလည်းများလာသလိုသူတို့ဘက်ကဒဏ်ရာရရှိတဲ့သူတွေကလည်းများပြားလာတာကိုကျွန်တော်တို့ဒါတွေ့ရပါတယ်အဲ့တော့စည်ရေးအနေနဲ့ကျွန်တော်တို့ကမြန်မာနိုင်ငံတော်ဝန်ကိုကြည့်လိုက်တဲ့အခါမှာမြန်မာနိုင်ငံတော်ဝန်မှာတောက်လျှောက်ဆိုသူတို့တိုက်စစ်ဖွင့်လာတာဆိုတော့တွေ့ရပါတယ်နော်ပြည်သူဘက်ကတိုက်စစ်ဖွင့်လာတာကိုပြောတာနော်အဲ့တော့စကိုင်းတိုင်းပလဲမြို့နယ်မှာမတ်လ29ရက်နေ့မနေ့ကတော့ဗောနော်မင်းနဲ့ဒီနေ့မှာအကြမ်းမဆစ်ကောင်စီတပ်ဖွဲ့ဝင်တွေလက်ပါစီတွေပြူစောတီတွေကိုညီမတော်ဝင်တကား FRDA ကတုံ့ပြန်လိုက်တိုက်ခိုက်ခဲ့ပြီးအကြမ်းမဆစ်ကောင်စီတွေဘက်ကနေပြီးတော့မှကိုယ်တည်ဆုံးပြီးအများအပြားဆိုလို့ရှိရင်တော့စုတ်ပြတ်တတ်တဲ့ဒဏ်ရာတွေနဲ့ရရှိသွားတယ်လို့ MRDA ဘက်ကနေပြီးတော့မှတရင်ထုတ်ပြန်ထားပါတယ်ခင်ဗျာ။ညာမျိုးနယ်နဲ့ပတ်သက်ပြီးတရားရဲ့တရင်ကတော့ဒိုင်းရေကင်းစကန်ကို PDF တပ်ဖွဲ့တွေကဝင်ရောက်ပြီးတော့မှတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီမှာအကြမ်းမဆစ်ကောင်စီတွေဘက်ကနေပြီးတော့မှထိခိုက်တိုက်ဆုံးမှုများတယ်လို့ရဟန့်ရဲ့၃စီးနဲ့လည်းပြန်လည်ပြီးတော့မှပြစ်ခတ်တာတွေပြုလုပ်ခဲ့တယ်လို့ဒါကျွန်တော်တို့သိရပါတယ်။လောင်းလိုမျိုးနဲ့မှာတော့ဒီအကြမ်းမဆစ်ကောင်စီဖက်စစ်စစ်တပ်ကိုဒါဟိုစူးနေစရာလုံးဝမရှိဘူးပေါ့နော်စာတန်းနေကိုင်ဆောင်ပြီးတော့ဖက်စစ်စစ်တပ်ခြေမုံကြီးကြီးတဲ့ဆန္ဒပြပြောချင်တာတနိုင်ငံလုံးမှာရှိလာမယ့်အနာဂတ်တလျှောက်မှာနော်ဒီလာမယ့်နေ့ရက်တွေနေ့ရက်တွေမှာအကြမ်းမဆစ်ကောင်စီနဲ့စူးနေစရာမဲ့လမ်းကြောင်းတွေဘာမှမရှိတော့ဘူးနော်အဲဘာလို့ဆိုတောက်လျှောက်အဲဒီတော်လိုင်းကိုတိုက်စစ်ဖွင့်ပြီးတော့မှတောက်လျှောက်ကျွန်တော်တို့သွားမှာဖြစ်ပါတယ်နော်ဘီလီတိုကိတ်အဟောင်းပါပေါ့နော်တက်ဆွေးထားတဲ့အကြမ်းမဆစ်ကောင်စီတက်ကို KNU နဲ့ PDF တွေကပူးပေါင်းပြီးတော့မှဝင်ရောက်ပစ်ခတ်ပါတယ်။မန္တလေးတန်ခါတမကတပိတ်စစ်ကြောင်းနော်ယောရိုယာမှာဖက်စစ်စစ်ကောင်စီတော်လည်းညာတပိတ်ကိုပြုလုပ်လဲရှိနေပါတယ်။ရင်းမပြန်မှလည်းအကြမ်းမဆစ်ကောင်စီတော်လည်းရွှေကြီးတပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။တထုံမျိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သိရှိရတဲ့အင်မတန်စိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဆက်လက်ပြီးတော့မှကျွန်တော် speed up လုပ်ပေးပါမယ်။အဲ့တော့တထုံမျိုးနဲ့မှဆိုလို့ရှိရင်တော့အကြမ်းမဆစ်ကောင်စီဘက်တက်စကန်တစ်ခုကို KNNA ကပူပေါင်းပြီးတော့မှတိုက်ခိုက်လိုက်ပါတယ်။အဲ့ဒီမှာအကြမ်းမဆစ်ကောင်စီဘက်က6ဦးကဆိုလို့ရှိရင်တော့တိတ်ဆုံးပြီးတော့မှ3ဦးကဒဏ်ရာရသွားသလိုမုံညင်းမှဆိုလို့ရှိရင်တော့ KIA ပူပေါင်းတစ်ဖက်ကနေမြင့်ရှင်းလင်းနေတဲ့အချိန်တူပါပဲ။ရဲတွေနဲ့မွေးစေးရောင်းချတဲ့သူတွေကိုအတူတူကဖမ်းဆီးရမိထားတယ်လို့လည်းကျွန်တော်နောက်ဆုံးသိရပါတယ်ခင်ဗျ။
သေးသေးတရင်ကိုစပီယာဆက်လုပ်ပြပါမယ်မုန်ကြီးနဲ့တထုံမျိုးနဲ့ပြင်းတော့ချွေရမှာအမှတ်ရှိရှိတဲ့ရက်ွက်ရေရှိတဲ့ပေါ့နော်ကုတ်ကဲရေအုတ်ချွေဌာနစကန်မှာအထိုင်စကန်နဲ့ရှိတဲ့စကန်တစ်ခုကို KNLA ပူပေါင်းတစ်ဖက်တွေကမတ်လ26ရက်နေ့မှာနနေ17နိုင်မှာတော့ရပစ်ကတ်တက်ခဲ့ပြီးတော့မှာအကြမ်းမဲ့စစ်ကောင်စီဘက်က6ဦးလုံးကိုဒါတိဆုံးသွားတယ်ပြီးတော့မှာ3ဦးကဒဏ်ရာရှိတယ်လို့ကျွန်တော်ဒါသိရပါတယ်အလားတူပဲကချင်ပြည်နယ်မွန်းကြီးမြို့နယ်မှာကချင်လူမျိုးကြီးတပ်မတော်က KIA မွန်းကြီးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့မကွေး PDF တို့ကယနေ့မတ်လ28ရက်နေ့မှာနေပြည်တော်ရှင်းလင်းနေတဲ့အချိန်အတွင်းမှာပဲအကြမ်းမဲ့စစ်ကောင်စီရဲ့လက်ပါစေရဲတပ်ဖွဲ့ဝင်4ဦးရဲသရင်ပေ2ဦးမွေးစေရောင်းဝယ်နေတဲ့သူတွေမွေးစေဝါများနဲ့အတူဖမ်းဆီးခဲ့တယ်လို့မိုးကြီးမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ထံကနေလို့မှတရင်ထုတ်ပြန်ထားပါတယ်ခင်ဗျာဖက်စင်ရောက်မိသွားတဲ့ဒီအကြမ်းမဲ့စစ်ကောင်စီလက်ပါစီရဲတွေနောက်တရင်ပေးတဲ့သူတွေနောက်မိုးကြီးစေဝါရောင်းဝယ်တဲ့သူတွေအားလုံးကိုအပြစ်ပေးအရေးယူသွားမယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာမြန်တောင်ပိုင်းတပစ်စီကျောင်းတပစ်စီကျောင်းဖက်စစ်စစ်တပ်တော်လှန်ရေးကြီးတဲ့ဆန္ဒပြမှုတပိတ်တွေကျွန်တော်ဇက်တိုက်ဆိုသလိုအောင်မြင်ပါတယ်အကြမ်းမဲ့စစ်ကောင်စီစစ်တပ်တော်လှန်ရေးရှင်နယ်တွေတပစ်စီကျောင်းတွေအောင်မြင်ပါတယ်ခင်ဗျာအဲ့တို့အခြေဆိုင်ခမရ6393တက်ရင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သိရှိထားတဲ့သတင်းတွေကိုဆက်လက်ပြီးတော့မှ speed up ဆက်လုပ်ပေးပါမယ်။အဲ့တော့လိတ်တူအခြေဆိုင်ခမရ6393တက်ရင်ကိုတန်တောင်မြောက်ပိုင်းအဖွဲ့စနိုက်ပါပစ်ခတ်လိုက်ပါတယ်။အဲ့မှာအကြမ်းမဲ့စစ်ကောင်စီဘက်ကစစ်သားတဦးကတိုက်စုံမိတဦးထဏ်ရရှိတယ်လို့သိရပါတယ်။ဒါကတော့ကင်ပြည်နယ်တန်တောင်ချင်းမြို့နယ်လိတ်တူမြို့နယ်ပတ်သက်ပြီးတော့မှသိရတဲ့သတင်းဖြစ်ပါတယ်ခင်ဗျာ။ရန်ကုန်ရဲ့မန္တလေးရဲ့စကိုင်းချင်းနဲ့မိုးလို့မာဒီအကြမ်းမဲ့စစ်ကောင်စီရဲစခန်းနေစစ်ကြောင်းများတိုက်ဆက်တိုက်ဆိုသလိုအချိန်တိုင်းတိုက်ခိုက်ခံနေရပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်6ဦးလည်းတိစုံတယ်လို့သိရပါတယ်ခင်ဗျာကျုပ်ပင်ကောက်မှာအကြမ်းမဲ့စစ်ကောင်စီစစ်တပ်တော်လှန်ရေးဘက်ကတာကြောင်းသားများဆန္ဒပြမှုတပိတ်တွေဆက်တိုက်ဆိုသလိုအောင်မြင်သလိုမုံရမှာအကြမ်းမဲ့စစ်တပ်ပြတ်တက်တဲ့ကြာဆုံးခဲ့တယ်ပေါ့နော်မတနာဟင်တနည်းပြဝန်내ချင်းအထိမ့်မဲ့အဖြစ်ဒါဖက်စစ်စစ်တပ်တော်လည်းချီတက်ဆန္ဒပြမှုတွေစတိုက်ဆုပ်တို့လို့အောင်မြင်ပါတယ်။မြိုင်မှာဆိုလို့ရှိရင်အကြမ်းစစ်ကောင်စီစစ်တပ်အမြင့်ပြချင်းမှုဒေသခံပြည်သူတွေကစတိုက်ဆုပ်တို့လို့ဒါကျွန်တော်တို့ချီတက်ဆန္ဒပြနိုင်ခဲ့ကြပါတယ်ခင်ဗျာ။နထွေးဒေတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရှိထားတဲ့သတင်းတွေကိုလည်းဆက်လက်ပြီးတော့စပီယောက်လုပ်ပေးပါမယ်။နထွေးမှာမိုင်းဆွဲခံရတဲ့မှာကိုဆိုးတဲ့အတွက်ကြောင့်အမြန်ပေါင်းလာတဲ့အကြမ်းမစစ်ကမိုင်းမိတယ်လို့ကျွန်တော်နောက်ဆုံးသိရပါတယ်။အဲ့လိုမိုင်းမိတဲ့အခါမှာအကြမ်းမစစ်စစ်သားနှစ်ဦးသေဆုံးပါတယ်။ဒီတဲ့နဲ့ပတ်သက်ပြီးအသေးစိတ်စပြောလုပ်ပေးပါမယ်။မန္တလေးတိုင်းမှာနှစ်ထိုးကြီးမြို့နယ်မှာမိုင်းဆွဲခံရမှာဆိုတဲ့အကြောင်းအတင်းပေါင်းသွားတဲ့စစ်ကားတစ်စီးမိုင်းမိသွားပါတယ်။မိုင်းမိတဲ့ပြင်အကြမ်းမစစ်ကောင်စီဘက်ကအကြမ်းမစစ်သားနှစ်ဦးသေဆုံးသွားပါတယ်။နှစ်ထိုး PDF ကဒီတဲ့နဲ့ပတ်သက်ပြီးတော့တရားဝင်ရေးသားထုတ်ပြန်ထားပါတယ်ခင်ဗျာ။ပခုတ်ကူမျိုးနဲ့ပတ်သက်ပြီးတရားတဲ့သတင်းတွေကိုလည်းဆက်လက်ပြီးတော့မှစပီယာလုပ်ပေးပါမယ်။အဲ့တော့ပခုတ်ကူမျိုးမှာအခွန်ဦးစီးဌာနမြန်မာအာမခံလုပ်ငန်းကို PDF တွေကနေတော့မှဝင်ရောက်စီးနှင်းလိုက်ပါတယ်။ပြီးလို့ရှိရင်ဌာနဆိုင်ရာပစ္စည်းတွေကိုရှင်းလင်းလိုက်တယ်လို့ဝန်ထမ်းတွေကလည်းပြည်သူနဲ့အတူရက်တရံအသိပေးလိုက်ပါတယ်။မကွေးတိုင်းပခုတ်ကူမျိုးနဲ့မှာအခွန်ဦးစီးယုံနဲ့မြန်မာအာမခံလုပ်ငန်းကိုယနေ့မောလွဲ၁နာရီလောက်မှာ PDF တပ်ပေါင်းစုတွေကဝင်ရောက်စီးနှင်းပြီးတော့မှဌာနဆိုင်ရာပစ္စည်းတွေကိုရှင်းလင်းလိုက်ပါတယ်။ပြီးတော့မှဝန်ထမ်းတွေကိုပြည်သူနဲ့အတူရက်တီပေးရန်အတွက်အသိပေးပြောဆိုခဲ့ပါတယ်လို့ PDF တပ်ပေါင်းစုကနေပေါ်မှာတရားဝင်သတင်းထုတ်ပြန်ကြေညာထားပါတယ်ခင်ဗျာ။ဆရာနာရှင်ချေမုံရုံကိုကလေးမျိုးမှာရှိနေတဲ့မြို့သူမြို့သားတွေအားလုံးကဆန္ဒပြခဲ့ကြပါတယ်ခင်ဗျာ။အကြမ်းစစ်ကောင်စီကိုချေမုံရုံအတွက်ကလေးမျိုးမှာရှိနေတဲ့မြို့ပပြည်သူတွေကဆန္ဒပြတာ414ရက်မြောက်ဖြစ်ပါတယ်ခင်ဗျာ။ချောင်းမျိုးနဲ့ပတ်သက်ပြီးကျွန်တော်တို့သိရတဲ့သတင်းတွေကိုဆက်လက်ပြီးစီးပွားလုပ်ပေးပါမယ်။ချောင်းမှာအင်မကျွေးရမှာအကြမ်းစစ်ကောင်စီစစ်တပ်က2ရက်တာတပ်ဆွဲပြီးဖုန်ကြီးချောင်းအပါဝင်လူနေအိမ်တွေကလူနာတင်ကားတွေကိုဆိုင်ကယ်တွေကိုကဖျက်ဆီးမိရှို့သွားတယ်လို့ဒါကျွန်တော်တို့သိရပါတယ်။အဲ့တော့စကိုင်းတိုင်းချောင်းမျိုးနဲ့မှာအင်မကျွေးရမှာအကြမ်းစစ်ကောင်စီစစ်တပ်ဘက်ကပေါ့နော်မန္တလေး26ရက်နေ့ကစတင်ဝင်ရောက်ဆင်းပြီးတော့မှဖုန်ကြီးချောင်းအပါဝင်လူနေအိမ်တွေကိုမိရှို့ဖျက်ဆီးသွားတယ်လို့ချောင်းဦးဆရာတော်ကိုယ်တိုင်ကမိန့်ကြားထားပါတယ်ဆုံးရှုံးမှုတွေအင်မတန်များတာများပါတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာစာလင်ကြီးဒေတာမှာဖက်စစ်စစ်တပ်တော်ရင်လက်ပရောင်တောင်တပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်ဒီပိန်းလူငယ်တွေဆန္ဒပြခဲ့တယ်လို့ဗမာမျိုးနယ်မှာမိုင်းတုံးလုံးတွေပောက်ကွဲပြီးတော့မှအမျိုးသမီးတူဦးသေးဆုံးပြီးရဲငါအုံးနဲ့ပြည်သူလေးဦးထိခိုက်ဒဏ်ရာရရှိပါတယ်ခင်ဗျာအင်းစိန်ထောင်အတွင်းမှာပေါ့နော်ပွင့်လူမဲတဲ့လူရင်းယူမဲနိုင်ငံရေးအကျဉ်းသားများအချင်းချင်းပါစေဝင်းကစစ်ပီးချောင်းများဒုက္ခရောက်နေတဲ့ပြည်သူများနဲ့တသားနဲ့ရှိတယ်ဆိုတော့မှနိုင်ငံရေးအကျဉ်းသားများထံကနေပြမှာဒါကျွန်တော်သိရပါတယ်ခင်ဗျာအကြမ်းဆက်အနာရှင်ချင်းမိုးရေရမပင်ခိုင်ရွာပေါင်းစုံတပိစစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတွေဒီနေ့ဆက်လက်ပြီးတော့မှအောင်မြင်ခဲ့ပါတယ်
ကော့ကရိတ်မျိုးနဲ့ပတ်သက်ပြီးတော့မှမြောက်ရီအာရှလမ်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တည်ရတဲ့တရင်တစ်ပုဒ်ကတော့ပရိုပေါက်ကာဒစီပြစ်ခတ်ခံရတယ်လို့လူတူဒါကျွန်တော်တို့သိဆုံးနေဆိုတဲ့တရင်လည်းတည်ရပါတယ်အဲ့တော့အခုတလောမှာဒီကော့ကရိတ်ရဲ့မြောက်ရီအာရှလမ်းမကြီးတွေမှာကတော့ဒါကျွန်တော်တပ်ဖွဲ့တွေဖြစ်နေပါတယ်နော်တောင်ရှောင်းဆိုသူအဲ့တော့ရှင်းနေနေတဲ့ပိုင်းမှာပရိုပေါက်ကာဒစီပြစ်ခတ်ခံရပြီးလူတူကောင်တီမှာသိဆုံးသွားပါတယ်လို့ဒေသခံပြည်သူလူထုကတရင်ပေးထားပါတယ်ခင်ဗျာ KNU ကတော့မလ29ရက်နေ့နဲ့စပြီးတော့မှညရီကော့ကရိတ်လန်းညရီဝေါ်လေးလမ်းမကြီးကိုအများပြည်သူတွေအသုံးပြုခြင်းမလုပ်ဖို့အတွက်ကြီးညာချက်တွေထပ်မံမထုတ်မပြတ်မချင်းလိုင်းနာကြရင်ပြည်သူတွေကိုအသိပေးတရားဝင်ထုတ်ပြန်ထားပြီးသွားပါပြီအဲ့ဒါကြောင့်အခုဒီရက်ပိုင်းလေးမှာအဲ့ဒီလမ်းတွေကိုသွားတာတွေကိုခဏလေးစတော့လုပ်ပေးပါနော်ဒီနေ့မစင်မချင်းသွားတဲ့လူတယောက်ကတော့ကြီးညာထားတယ်ကြီးညာထားတဲ့အတိုင်းသွားတဲ့ခါကျတော့ထိခိုက်ပြီးတော့မှအခုသေဆုံးသွားပါပါတယ်ခင်ဗျာမူပြဲဒေတာနဲ့ပတ်သက်ပြီးကျွန်တော်တို့သိရတဲ့သတင်းတူတူပုံရှိပါတယ်။ဒါလည်းတိုက်ပွဲသတင်းပါပဲ။အကြမ်းမဲ့စစ်ကောင်စီတိုက်ပင်မစကန်တိုက်ခတ်ခံရပါတယ်။အဲ့လိုတိုက်ခတ်ခံရတဲ့ခါမှာအကြမ်းမဲ့စစ်ကောင်စီဘက်က9ဦးသေဆုံးသွားပါတယ်လို့ဒါကျွန်တော်သိရပါတယ်။ဒါကတော့ရှမ်းတောင်ပိုင်းမူပြဲအခြေစိုက်အကြမ်းမဲ့စစ်ကောင်စီရဲ့422အခြေစိုက်တပ်စခန်းအနီးပါနော်။ကင်မုတ်စခန်းကိုကင်းရင်နီအမျိုးသားကာကွယ်တပ်ဖွဲ့ကတံပြန်ပျောက်ကြားတိုက်ခိုက်ခဲ့တဲ့ဒါနဲ့ပတ်သက်ပြီးတော့မှသိရတာဖြစ်ပါတယ်ခင်ဗျာ။ဆရာနာရှင်ချင်းမွေးလက်ဘရောင်းတောက်ပေးမတဲ့ပြည့်စစ်ကြောင့်ဇာနေကြီးရမအပေါ်ကြီးတဲ့ဆန္ဒပြမှုတွေဆက်လက်ပြီးတော့မှအောင်မြင်ပါရခင်ဗျာ။ဝေါ်လီနဲ့ပတ်သက်ပြီးတော့မှတိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကအသေးဆုံးအများကြီးပဲပါအများကြီးရှိပါတယ်နော်။အနောက်အလောင်းနေလေလမ်းမပေါ်တွေမှာပြန့်ကျဲတယ်လို့တရက်အထိမှပဲပုတ်စော်လေးဟာပုတ်စော်ဟာတော်တော်လေးကိုနည်းနည်းလို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာ။ရှူဘုံမြို့မှာအကြမ်းဒီဆရာနာရှင်တော်လည်းဦးဆောင်သူတရားလွတ်တော်ရှင်နေတော်စုရင်မွေရဲ့အိမ်ချိတ်ပိတ်ခံရတယ်လို့သိနေတရားတို့နေကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကမိရှူတာတွေပြချတာတွေเนาะမတရားတဲ့လုပ်ရတွေကိုလှုပ်ဆောင်နေလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ။မြောင်ဒေတာနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းကတော့မြောင်မှာ CDM ဆရာမဦးဆောင်တဲ့စာတင်ကြောင်းများပြန်လည်ဖွင့်လှစ်ပြီးတော့မှ NUG ပညာသင်ကြားရေးစနစ်စတင်အသက်ဝင်လာတော့မှဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့သိထားမှာတကွပါလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာ NUG ပညာရေးသင်ကြားရေးစနစ်စတင်အသက်ဝင်လာတော့မှဖြစ်ပါတယ်เนาะ။ရန်ကုန်ပါဝင်နိုင်ငံနေရအနှံ့ပြဖက်စစ်တော်လှန်ရေးနေ့အဖြစ်အကြမ်းဖက်စစ်တပ်ကို PDF နဲ့တိုင်းသားတပ်များကအရှိန်မြင့်တိုက်ခိုက်သွားတော့မှာဖြစ်ပါတယ်။အဲဒါကြောင့်မလို့မိဘပြည်သူများတနိုင်ငံလုံးကတိုက်စစ်မြင့်အရှိန်အဟုန်မြင့်နဲ့ဆက်သွားတော့မယ့်အနေအထားတစ်ခုရောက်ရှိနေပါပြီ။အဲတော့ရှေ့လျှောက်ကတော့တိုက်ပွဲတွေရာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာအရှိန်အဟုန်မြင့်ပြီးတော့မှတိုက်စစ်ဖွင့်တဲ့နေ့အပိုင်းတွေကိုတောက်လျှောက်သွားမှာဖြစ်ပါတယ်နော်။ကျေးဇူးတင်ပါတယ်ဒါတွေကတော့ကျွန်တော်မြန်မာတိုင်းနိုင်ငံလုံးနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းတွေဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံဒေတာအနှံ့နဲ့ပတ်သက်တဲ့သတင်းတွေကိုတက်လာတဲ့သတင်းတွေအရာကျွန်တော်တို့အားလုံးကတစ်ခါတည်းစူးစီးပြီးတော့မှ speed out လုပ်ပေးလိုက်တာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံရဲ့အခြေအနေတွေကိုသိပြီးဆိုလို့ရှိရင်တွားတင်တဲ့နေရာတွေကိုတွားမယ်မတွားတင်တဲ့နေရာတွေကိုမတွားဘူးပေါ့နော်ရှောင်တင်တဲ့နေရာတွေကိုရှောင်မယ်အဲနော်အဲ့လိုမျိုးလေးတွေလုပ်ပါလို့နော်အဲ့တော့ပြည်သူပြည်သားများအပေါင်းနော်ဘာပဲဖြစ်ဖြစ်ဒါကိုမြန်မာနိုင်ငံရဲ့အခြေအနေတွေကိုသိနေပြီပဲ။နောက်ကိုပြည်သူလူထုရဲ့အခြေအနေတွေသိနေပြီပဲ။ကိုအခြေအနေတွေကိုသိနေပြီပဲ။အစအစအရာရာကျွန်တော်တို့တွေအားလုံးကသတိဝိရိယလေးနဲ့ရှိကြပါနော်။ Okay ကျေးဇူးတင်ပါတယ်။